ခင်ခင်ကြီးကိုလူတက်မှုနဲ့ရဲရဖမ်းသွားတယ်ခင်ဗျာခင်ဗျာဘာပြောလိုက်တာလဲကျွန်တော်တိတ်နားမရှင်းလို့ပါဗျာခင်ခင်ကြီးကိုလူတက်မှုနဲ့ရဲရဖမ်းသွားပြီလူတက်မှုနဲ့ရဲရဖမ်းသွားအောင်ခင်ကြီးကဘာလို့တက်လိုက်တာလဲဒီစမ်းမောင်အဲ့ဒါဆိုရင်ငါ့နာမည်မေးပြီးမင်းကဘာလို့လာရှာရတာလဲဟုတ်လေဥမမောင်ဦးကိုတခါလာတွေ့ွားတယ်တင်းတင်းကြီးများဒီ ਉਹ ထလာသေးလားလို့မင်းခုချက်ချင်းထသွားတော့အဲ့ဒီအရှုပ်ထုတ်အမိုက်ထုတ်တွေနဲ့ဘာမှမပတ်သက်တော့ဘူးအေးအဲ့ဒီအမိုက်ထုတ်အရှုပ်ထုတ်တွေနဲ့ပတ်သက်လို့ဆိုငါ့အိမ်ကိုမလာခဲ့နဲ့သွားတော့